မင်းသမီးနှစ်ယောက်လုံးအကယ်ဒမီရနိုင်တယ်လို့ထင်ကြေးပေးခံနေရတဲ့မုံကွင်းရုပ်ရှင်စကားကြီးမာနဲ့စီးချင်းထို့ဖို့တေချာပြင်ဆင်လာတာရှင်အားဘိုင်းမီကောင်ကြည်တော်ဆွမရတဲ့ကရှင်အိတ်ကောင်မနဲ့အိတ်မရပြောလေမောစပယ်ရဲ့တငယ်ချင်းနေမလို့ယုံကြည်စွာတိုင်ဝင်ခဲ့မှုကြရတဲ့ဆိုရဲမခန့်ကြီးရဲ့တခြင်းလိုပဲချစ်ပါတယ်တငယ်ချင်းတိုင်မဲယုံကြည်မှုကိုခူလုံးလုပ်သွားတဲ့စနိုက်ကျော်တငယ်ချင်းမနဲ့မျက်နာများတဲ့ချစ်သူတို့ကိုကောင်းကောင်းလဆချရတဲ့စကားကြီးပဲဖြစ်ပါတယ်ငါချင်လုံးလုံးမျက်ရည်ကြဘူးတဲ့သူကတခြားသူဘလို့နာချင်အောင်လုပ်ရမလဲဆိုကောင်းကောင်းသိမီဒီယာကွင်း TV ပရိသတ်ကြီးမင်္ဂလာပါရှင်ဒီနေ့မှာတော့ဗိုလ်ဗိုလ်ရုပ်ရှင်ထုတ်လို့ရေးမှဒါရိုက်တာစုမမေးရိုက်ခုပုံဖော်ထားတဲ့အကယ်ဒမီစကားတင်ခံမစီးဝင်မုံကွင်းဆိုတဲ့ရုပ်ရှင်စကားကြီးနဲ့မိတ်ဆက်ပေးခြင်းပါတယ်မင်းသမီးနှစ်ယောက်လုံးအကယ်ဒမီရနိုင်တယ်လို့ထင်ကြေးပေးခံနေရတဲ့မုံကွင်းရုပ်ရှင်စကားကြီးချစ်တယ်ယောက်ျားတစ်ယောက်ကိုပါတစ်ချက်နဲ့လဲရကျန်နေပြောတော့တော့ဝယ်ယူမှာဆိုစပယ်ရဲ့တငယ်ချင်းနေမလို့ယုံကြည်စွာတိုင်ဝင်ခဲ့မှုကြရဲဆိုရဲမခန့်ကြီးရဲ့တခြင်းလိုပဲယုံကြည်မှုကိုခူလုံးလုပ်သွားတဲ့စနိုက်ကျော်တငယ်ချင်းမနဲ့မျက်နာများတဲ့ချစ်သူတို့ကိုကောင်းကောင်းလဆချရတဲ့စကားကြီးပဲဖြစ်ပါတယ်တိတ်ကိုအေးချမ်းလို့ပြီးချစ်သူမျက်နာတကဘာထင်ခဲ့တဲ့ကောင်မလေးကိုဘဲကရီးစားများမသိရနေတော့သူတို့ကပြောပါမင်းကိုပဲလက်ထပ်မှာပါတကယ်ချစ်တာလဲမင်းကိုပါဆိုတဲ့မူသားစကားတွေကြားအပြုံးမပြတ်ကျဉ်းနှံ့နေတဲ့သူလေဒီလောက်ထိပိတ်ဆက်ချက်နဲ့ချစ်ခဲ့တာတော့ချစ်သူကအယုံကြည်အောင်တငယ်ချင်းနဲ့ဖောက်ပြန်သွားတဲ့အခါငါမင်းကိုတကယ်မချစ်ခဲ့ဘူးငါတကယ်ချစ်ခဲ့တာသူပါဆိုပြီးကိုချစ်သူပါဆက်ပြားကနေထုတ်ပြောတဲ့အတန်းကိုကြားရတဲ့အခါပြောတော့တော့ဝယ်ယူမှာဆိုသူတို့သူ့ကိုချစ်မိခဲ့တာနင်မင်းတော့ဟာအကောင်းမဟုတ်ဘူးဟာငါမင်းကိုမချစ်ဘူးဟာအကြိမ်ကြိမ်ခါခါရှုံးမိခဲ့ပေမဲ့လေနန်းနာချင်းချင်းမုန်းတီးသွားတဲ့စရုပ်ဖြစ်ခင်းဝင်းဝါမိန်းကလေးလှလှလေးတွေမြင်တာနဲ့ဘလို့ကျူးရမလဲဘလို့ပွေရမလဲဆိုပြီးစဉ်းစားနေတဲ့စော်ကြည်ဘဲကြီးကာရိုက်တာဖြစ်ရွှေထူတငယ်ချင်းရဲ့ယုံကြည်မှုကိုခူလုံးလုပ်ပြီးသူများဘဲကိုမှလိုလိုချင်းချင်းဖြစ်ခဲ့တဲ့ကာရိုက်တာဖြစ်မင်းမြင့်မို့ဒီလိုရသဆုံးတဲ့ character တွေကြာချစ်စရာကောင်းအောင်မုန်းစရာကောင်းအောင်လက်စားချေခြင်းစရာကောင်းအောင်ပရိသတ်တွေရှင်နဲ့တနုံနုံခံစားရအောင်ဇက်အိမ်ဇလန်းခိုင်းခိုင်းနဲ့ပြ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 ရိုက်ပြနိုင်ခဲ့တဲ့အတွက်ဒီနှစ် Academy ဆုကိုထိုက်ထိုက်တန်တန်နဲ့ရရှိနိုင်မယ်လို့ထင်ကြေးပေးခံနေရပါတယ်